အားလုံးပဲပြီကလာပါ IT and knowledge share တွေမပြင်လဲကြိုးစားပါရစေကျွန်တော်ကတော့ IT ပါဒီကနေ့မှာတော့ကျွန်တော်တို့ phone storage နည်းနေတဲ့သူတွေ phone storage မြန်မြန်ပြည့်လွယ်တဲ့သူတွေအတွက်ကျွန်တော်တို့အသုံးမလိုတော့တဲ့ file တွေကြောင့် phone storage မြန်မြန်ပြည့်ခြင်းမှကင်းဝေးအောင်ပေါ့ဖုန်းမှာအသုံးမဝင်တဲ့ file တွေကိုတစ်ခုချင်းစီကိုလိုက်ပြီးဖြတ်စီးပေးတဲ့အသေးစိတ်ဖြတ်ပေးတဲ့ application တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးကြပါတယ်ဆိုတော့ကျွန်တော်ဒီကနေ့ video လေးကတော့ကျွန်တော်တို့ phone storage နည်းနေတဲ့သူတွေ phone storage မြန်မြန်ပြည့်လွယ်တဲ့သူတွေအတွက်အသုံးဝင်ပါလိမ့်မယ်ဆိုတော့လိုက်ကြည့်ပေးပါကဲဟုတ်ကဲ့ပါကျွန်တော်တို့ application ကိုကျွန်တော်မပြောခင်မှာပေါ့နော်ဒီလိုမျိုး file လေးသုံးဝင်တဲ့ file လေးတွေများလာပြီဆိုရင်ကျွန်တော်တို့တွေဖုန်းကဟို system ကျွန်တော်တို့ storage ကမြန်မြန်ပြည့်လွယ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့အသုံးဝင်တဲ့ file တွေကြောင့်ကျွန်တော်တို့မပြည့်ရလေအောင်ပေါ့ကျွန်တော်တို့ဒီ application လေးတစ်ခုကိုဒါ download ဆွဲပြီးတော့ဒီ application လေးအကူအညီနဲ့ပဲလိုက်ပြီးကျွန်တော်တို့ဒီ application ကိုသုံးပြီးတော့ကျွန်တော်တို့တွေရှင်းလိုက်မယ်ဆိုရင်အကုန်လုံးပြည့်သွားပါလိမ့်မယ်ဆိုတော့ဘယ်လို application လေးဆိုတော့ကျွန်တော်တို့ 𝑆𝒉𝑎𝑟𝑒 လို့ခေါ်ရပေါ့နော်ကျွန်တော်တို့ဒီ Google Play Store မှာသွားပြီး download ဆွဲလို့ရပါတယ်ကျွန်တော် internet လေးတစ်ချက်ဖွင့်ပေးနော်ပြီးရင်ကျွန်တော် Play Store တစ်ချက်သွားပါမယ် Play Store ရောက်ပြီးဆိုရင်တော့ကျွန်တော်တို့တွေ Play Store ကိုရောက်ပြီးဆိုရင်တော့ကျွန်တော်တို့ဒီ search bar လေးမှာတွားပြီးတော့ 𝑆𝒉𝑎𝑟𝑒ပေါ့နော် 𝑆𝒉𝑚ate ပေါ့နော် 𝑆𝒉𝑚ate system cleaning tool ပေါ့နော်ဒါကျွန်တော်တို့ 𝑆𝒉𝑚ate ဆိုတဲ့ application လေးကိုမိတ်ဆွေတို့အနေနဲ့install လေးတင်ပေးပါဒီမှာ install လေးတင်ပေးပါနော်ပြီးရင်သူရဲ့မှာဒီအကြောင်းအရာလေးတွေဖတ်ချင်တယ်ဆိုလည်းအောက်မှာရှိပါတယ်ဆိုတော့သူကတော့ဒီကျွန်တော်တို့ file ကို cleaning လုပ်တာတဲ့ system ထဲမှာကျွန်တော်တို့ဒီ file ထဲမှာပေါ့နော်ဒီအသုံးဝင်တဲ့ file တွေတစ်ခုချင်းစီလိုက်ပြီးတော့ဟိုဖြတ်တယ်လို့ပြောလို့ရတယ်ပေါ့နော်ဒါအလွန်ကိုပဲကျွန်တော်တို့ဒီအသုံးဝင်ကြပါတယ်ဒီ application လေးကိုဒီမဲ့အသုံးပြုတဲ့သူဒီကမ္ဘာလုံးအနေနဲ့10 တန်းပေါ့နော်10 million download တောင်ရှိရပေါ့နော်10 million download ဆိုတော့ဒါလုံးဝစိတ်ချရတဲ့ application လို့ပြောလို့ရပါတယ်ဆိုတော့မိတ်ဆွေတို့နဲ့ရုံရုံကြည့်သုံးပြုလို့ရပါတယ်ဒါလေးကိုကဲ download လေးဆွဲလိုက်ပါ 𝑆𝒉𝑚ate ပေါ့နော်ကဲကျွန်တော်တော့ download လေးဆွဲထားပါတယ်ဒီ download ဆွဲထားပါတယ်ဆိုတော့ဒီ application လေးကျွန်တော်တို့အသုံးပြုပုံလေးကိုတစ်ဆင့်လောက်လိုက်ကြည့်ပေးပါအသုံးပြုပုံလေးကတော့ရိုးရိုးရှင်းရှင်းလေးနဲ့ပေါ့နော်ကျွန်တော်တို့ဒီအသုံးပြုလို့ရမယ်ပေါ့နော်ဒါ estimate တစ်ချက်လေးဝင်လိုက်ပါမယ်ဟုတ်ကဲ့ပါဒီလိုရောက်ပြီဆိုပေါ့နော်ကျွန်တော်ဒီမှာအောက်က scan လေးပေါ့နော်ဒီ scan လေးကိုတစ်ချက်လောက်နှိပ်ရပါမယ်ပေါ့နော်ဒီ scan လေးနှိပ်လိုက်ပါဒီမှာမိတ်ဆွေတို့သိရတဲ့အတိုင်းပဲဒီမှာ next လေးတွေပေါ့နော်ဒါလေးတစ်ချက်နှိပ်ရပါမယ်ကဲပြီးတော့ဒါကျွန်တော်တို့ next နှိပ်ပြီးသွားပြီဆိုတာ ਨੇ ဒီမှာ allow ကိုနှိပ်ရမှာဖြစ်တယ်ပေါ့နော်ဒါကျွန်တော်တို့ရဲ့မှာဒီ file တွေကိုသူစစ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ file ကိုကျွန်တော်တို့ allow လုပ်ပေးရတာဖြစ်ပါတယ်ပြီးရင်ဒါတစ်ချက်လောက်ဒီဟာလေးအစိမ်းအောင်ဖြစ်သွားပြီဆိုတာ ਨੇ ဒီအောက်မှာ next လေးနှိပ်ပေးပါโอเคဒီမှာကျွန်တော်တို့ဒီ SD card ဖြစ်နေတဲ့အတိုင်းလဲကျွန်တော်ဒါလေးတစ်ချက်လောက် SD card အနီအောင်လေးနှိပ်လိုက်နှိပ်ပြီးသွားရင်ကျွန်တော်ဒီမှာ allow ထွက်လာပါလိမ့်မယ်ဒါလေးတစ်ချက်လောက် allow နှိပ်လိုက်ပါပြီးရင်တော့အစိမ်းအောင်လေးဖြစ်သွားပြီဆိုတာ ਨੇ D1 นี่ done ပေါ့နော်ဒါလေးနှိပ်လိုက်ပါကဲ okay ဒီမှာဆိုစပြီးတော့သူကတော့ဒီကျွန်တော်တို့ file ကိုစပြီးတော့ဒါ fat နေပြီပေါ့နော်ကျွန်တော်တို့ဒီ storage ထဲမှာကိုယ့်ရဲ့မှာ phone memory ထဲမှာရှိနေတဲ့များသူအသုံးဝင်တဲ့ cache file တွေတခြား junk file တွေတခြား bias တွေစသဖြင့်ပေါ့နော်ဒီ file တွေအကုန်လုံးသူစပြီးတော့ဟိုစပြီး scan fat တယ်ပေါ့နော် scan fat ပြီးမှသူအောက်ဆုံးမှာဘယ်လောက်ထွက်လာမလဲပေါ့နော်ကျွန်တော်တို့ဒီအသုံးဝင်တဲ့ file ပေါ့ဘယ်လောက်များများရှိလာမလဲဆိုတာကိုသူက calculating လုပ်နေတာပေါ့နော်ကဲဒါလေးကိုမိတ်ဆွေတို့နေနဲ့ဒါစိတ်ရှည်ရင်းတစ်ချက်လောက်စောင့်ပြီးပေါ့နော်စောင့်ပြီးသွားပြီဆိုတာနဲ့တော့အောက်မှာဒီတက်လာမှာပေါ့နော်ဒါတော့ကျွန်တော်ဒါလေးက system လေးနည်းနည်းလေးကြာမှာဖြစ်တယ်ပေါ့နော်ဒါ100ခိုင်နှုန်းပြည့်ပြီဆိုတာနဲ့ကျွန်တော်ဒီမှာ run now လို့ရေးလိုက်တာ ਨੇ ဒီမှာ run now လို့နှိပ်လိုက်တာတဲ့ပေါ့နော်ဒီမှာဆိုရင် 1.81 GB တောင်ဒါကျွန်တော်အနေနဲ့ဒီအောက်မှာဆို 1.81 GB လို့ပေါ်တယ်ပေါ့နော်ကျွန်တော်ဖုန်းအနေနဲ့ဒါ 1.81 GB ဒါအသုံးဝင်တဲ့ file တွေအများကြီးရှိတယ်လို့ဒါထွက်လာတာဖြစ်ပါတယ်ဆိုတော့ဒီလောက်အများကြီးပေါ့နော်ကျွန်တော်ကိုယ်တိုင်လိုက်ရှာမယ်ဆိုကျွန်တော်တွေ့မှာမဟုတ်ပေါ့နော်ဒီလို application လေးအကူအညီလေးကြောင်းဆိုကျွန်တော်တွေ့လာဖြစ်တယ်ပေါ့နော်ဒီ run now လေးနဲ့ automatically ပြတ်သွားမယ်ပြတ်သွားပြီဆိုတာနဲ့ဒါအဆင်သင့်ဖြစ်တယ်ပေါ့နော်ပြောမယ်ဆိုရင်သူကအသေးစိတ်လိုက်ပြီးတော့ဖြတ်စီးပေးမှာဖြစ်ပါတယ်ဒါတစ်ကမ္ဘာလုံးအနေနဲ့10 တန်း million 10 million download လည်းရှိတယ်ဒါမိတ်ဆွေတို့အနေနဲ့ဒါရုံကြီးသုံးပြလို့ရတယ်ပေါ့ဒါလေးကိုကျွန်တော်ဒီနေ့မှာပြပေးတာဖြစ်ပါတယ်โอเคဒါလေးပြီးပြီလားဆိုကျွန်တော်မပြီးသေးဘူးပေါ့နော်ဒီအောက်မှာ run now လေးမိတ်ဆွေတို့နှိပ်လိုက်ပါကျွန်တော်တကယ်လို့ကျွန်တော်ဒါ run now နှိပ်လိုက်တာနဲ့ကျွန်တော်ရဲ့မှာခုကျွန်တော် second recording လောက်ထားတာတွေလည်းပြတ်သွားမှကြောက်လို့ပါနော် second recording လေးပါဒါပိတ်သွားမှကြောက်လို့ကျွန်တော် run now မနေသေးရပါနော်ပြီးကျွန်တော်ဒီဘက်ကအကြောင်း3ကြောင်းလေးတစ်ချက်လောက်သွားကြည့်မယ်ပေါ့နော်ဘာလေးတွေပါလဲပေါ့ကဲဒီမှာ overview လေးတွေကြည့်လို့ရတယ်ကျွန်တော် overview လေးတစ်ချက်လောက်ကြည့်လိုက်မှာပေါ့နော်ဒါ overview လေးကတော့ဘာမှမဟုတ်ဘူး about your device ဒါလေးကျွန်တော် scan ဒီအောက်ကအစိမ်းအောင်လေးနှိပ်လိုက်မယ်ဒါ overview ဒါကျွန်တော်ရဲ့မှာ overview ပုံစံလေးပေါ့နော်ဒါလေးကျွန်တော်တစ်ချက်လောက်ကြည့်လို့ရတယ်ပေါ့နော်ဒါဒီမှာကျွန်တော်ရဲ့မှာဒီ bash ကျွန်တော်ရဲ့မှာဒီ storage ဘယ်လောက်ဆန်သေးတယ်ကျွန်တော်ရဲ့မှာဒီ memory ကဘယ်လောက်ဆန်သေးတယ်ဘယ်လိုပေါ့နော်ကျွန်တော်ဒါလေးတွေဒါဒီမှာ fat လို့ရတယ်ပေါ့ဒီမှာတစ်ချက်ကြည့်မယ်ဆိုရင် explorer လေးနှိပ်လိုက်မယ်ဆိုရင်လည်းကျွန်တော်ဒီအောက်ကအစိမ်းအောင်လေးနှိပ်လိုက်မယ်ဆိုရင်လည်းကျွန်တော်ဒီမှာဒါလေးတွေ file နေပေါ့နော်ပြောရမယ်ဆိုဒီ file ဒါလေးကျွန်တော်ဒီအောက်ကဒါလေးတစ်ချက်နှိပ်လိုက်မယ်ဒါတော့
ဒီလိုမျိုး file လေးတွေတွေ့ရတယ်ပေါ့ဒါကျွန်တော်တို့ဒီဘက်ကပြောမယ်ဆို file manager ပုံစံလို့လည်းပြောလို့ရတယ်ပေါ့နော် okay တစ်ချက်လောက်သွားကြည့်မယ်ပြီးရင် apple control ဆိုတဲ့ဘိုင်းကိုသွားပြီးတော့နှိပ်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ apple control ဘိုင်းမှာလည်းဒါကျွန်တော်တို့ဒီ application ကိုအသုံးပြုကျွန်တော်တို့ application ဒီ apple ကိုကျွန်တော်တို့ control လုပ်လို့ရတယ်ပြောမှာဆိုရင်ပေါ့နော်ဒီမှာကျွန်တော်တို့ class.cancel ဆိုတော့ကျွန်တော် application ကျွန်တော် game လေးပေါ့နော်ဒီ game လေးသွားပြီးနှိပ်လိုက်မယ်ဆိုရင်လည်းကျွန်တော်တို့တွေ okay ကျွန်တော်ဒီမှာဆိုရင်လည်းကျွန်တော်တို့ဒီမှာကျွန်တော် delete လုပ်လို့ရတယ်ဒီမှာ export တွေလုပ်လို့ရတယ်စသဖြင့်ပေါ့နော်ဒီမှာကျွန်တော် run down စသဖြင့်ဒါကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်တခြားကျွန်တော်တို့လုပ်လို့ရတယ်ဒီမှာကျွန်တော်တို့ဒီ file manager ပုံစံကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီလိုမျိုးလေးတွေ file manager ပုံစံလေးဒီမှာကြည့်လို့ရတယ်ဒီမှာ application တွေဒီမှာဆိုရင်ဒါ control လုပ်တဲ့ပိုင်းပေါ့နော်ဒီမှာ running လုပ်နေတဲ့ estimate က running ဖြစ်နေတာလိုမျိုးလေးကြည့်လို့ရတယ်ပြီးရင်ကျွန်တော်ဒီမှာတခုသွားတွေ့တာပေါ့နော်ဒီမှာကျွန်တော်အသုံးပြုတာမကြတော့တဲ့ဟာပေါ့နော်ကျွန်တော်တိတ်အသုံးမပြုတဲ့ဟာလေးတွေဆိုရင်ဒီမှာဆိုရင် stop stop ဆိုတဲ့ဟာလေးတွေရက်သွားပြီပေါ့နော်ဒါကျွန်တော်အသုံးမပြုတာကြာလို့ဒီ background မှာတောင်မှအလုံးမလုပ်တော့ဘူးလို့ပြောရတယ်ပေါ့နော်ဒီလိုမျိုးလေးတွေရှိတယ်ပေါ့ဒါကိုယ့်ကိုဒါအသုံးမပြုတာကြာလို့လည်းဖြစ်သွားနိုင်တယ်ပေါ့နော်ဒါတခြားတော့ကျွန်တော်အသေးစိတ်တော့မသိပါဘူးနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာ apple cleaner ပေါ့နော်ဒီ apple cleaner လေးတစ်ချက်လောက်ဝင်ကြည့်ပါမယ်ကျွန်တော်ဒီမှာ app တွေကိုဝင်ပြီး clean လုပ်မယ်ဆိုရင်ဒါကတော့ကျွန်တော်တို့ 𝑆𝑉𝑎𝑟𝑒 Pro ဆိုတဲ့ version ကိုဝင်မှကျွန်တော်တို့ clean လုပ်လို့ရမှာဖြစ်ပါတယ်။ဒါနဲ့ကျွန်တော်တို့လုပ်မယ်ဆိုရင်clean လုပ်လို့မရဘူးပေါ့နော်ဒီလိုမျိုး 𝑆𝑉𝑎𝑟𝑒 Pro ဆိုတဲ့ version ကိုဝယ်ရမှာဖြစ်ပါတယ်ကျွန်တော်ဝယ်မယ်ဆိုရင်တော့ပတ်စံပေးရမှာပေါ့နော်။ Okay အဲ့လိုမျိုးလေးတွေရှိတယ်ဒါကတော့သူတို့ရဲ့မှာဒါ free version မှာမပေးတဲ့ဟာလေးတွေပေါ့နော်။ Okay ဟုတ်ကဲ့ပါဆိုတော့ကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်တို့ဒီမှာအဓိကပြောချင်တာကတော့ကျွန်တော်တို့ဒီ application လေးကကျွန်တော်တို့ရဲ့မှာဒီ memory နေတဲ့ဖုန်းတွေ storage နေတဲ့ဖုန်းတွေအတွက်အလွန်ကိုအသုံးဝင်ပါလိမ့်မယ်ကျွန်တော်တို့မလိုအပ်တဲ့ file တွေကြောင့်ကျွန်တော်တို့ memory တွေပြည့်မနေအောင်ပေါ့နော်ဒါလေးကမိတ်ဆွေတို့ကိုဒါအကျိုးပြုလိမ့်မယ်ပေါ့နော်ဒါဒီအကျိုးအသုံးမဝင်တဲ့ file တွေကိုဒါအသေးစိတ်လိုက်ဖြတ်စည်းပေးမယ်ဆိုတော့အလွန်ကိုအသုံးဝင်တယ်ပေါ့ဒါလေးကိုကျွန်တော်မိတ်ဆွေတို့ကိုမိတ်ဆက်ပေးတာဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့ဖုန်းက memory တွေပြည့်တဲ့သလားပေါ့နော် memory တွေပြည့်တဲ့ဆိုရင်ဒါလေးတွေဒီ application လေးကို download လေးဆွဲပြီးတော့အသုံးဝင်တဲ့ file လေးတွေကိုဖြတ်စည်းပေးပါအဲ့ဒါဆိုရင်တော့ကိုယ် memory ကပုံမှန်ထပ်ပို့ပြီးကျွန်တော်တို့အသုံးပြုလို့ပို့ပြီးတော့ဝန်ဆန့်မယ်ပေါ့နော်ပို့ပြီးတော့စန့်နေမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့အားလုံးပဲဒီအဆုံးထိကြည့်ပြီးလို့အားလုံးကိုကျေးဇူးအရင်တင်ပါတယ်ဗျာကျွန်တော်ရဲ့မှာ YouTube channel လေးကဆိုရင်ဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုလေးကိုတင်ဆက်ပေးတာဖြစ်လို့ကျွန်တော် YouTube channel လေးကိုကြိုက်တယ်ဆိုရင် like share subscribe ပေါ့နော်ပုံမှန်တင်ဆက်ပေးနေတာဖြစ်လို့ like share subscribe ပြီးရင်ကျွန်တော် subscriber 10k ပြည့်သွားတဲ့အတွက်အားလုံးကိုကျေးဇူးအရင်တင်ပါတယ်ဗျာဆိုတော့နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ် thank you ပါ